အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ဒေးကာနဂျီရဲ့ How to Win Friends and Influence People ကိုဦးနုဘာသာပြန်ရေးသားထားတဲ့မိတ္တဗလဒီကာဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အပိုင်း3ကိုယ့်ဘက်ပောင်းလို့ရင်နီးစနန်နီးအခန်း6စူပူပြောဆိုခြင်းကိုစိတ်အချရာဆုံးကာကွယ်နီးများစွာသောလူတို့သည်တစ်ဖက်သားကိုကိုယ့်ဘက်သို့ပအောင်ဆွဲရ၌စကားကိုဖောင်းလောက်ပြောတယ်ကြလေသည်အထူးသဖြင့်ဈေးရောက်သူများသည်အလွန်အရေးကြီးသောဤအမှားကိုထပ်တလဲလဲမှတ်တတ်ကြလေသည်တစ်ဖက်သားကိုဝါအောင်ပြောပါသည်သူအကြောင်းကိုသူသည်တင့်တဲ့ပုံရည်သိပါသည်ထို့ကြောင့်သူကိုမိခွန်းများကိုသာမေးပါထိုမိခွန်းကိုသူဖြေပါသည်သူ၏အဖြေသည်တင်းဤစိတ်သဘောနှင့်မတိုက်ဆိုင်သောအခါတင်းသည်ကြောင်းဝင်ဖြစ်ပြီးရှာရနေလိမ့်မည်တို့ရရင်မဖြတ်လိုက်ပါနဲ့ဒီကဲ့သို့ဂျောင်းဝင်ဖြတ်ခြင်း၌အလွန်အန္တရာယ်များလေသည်သူအလွန်ထုတ်ဖော်ပြောခြင်းသောအကြံစီများသည်သူ၏ခေါင်းထဲ၌ရှိနေစဉ်သင်၏စကားများကိုဂရုစိုက်နိုင်လိမ့်မည်မဟုတ်ထို့ကြောင့်သူပြောသည်များစကားပေါ်တွင်ဘလို့များသဘောမထားဘဲစိတ်ငြိမ်စွာနားထောင်ပါသူခေါင်းထဲတွင်ရှိသောအကြံစီများကိုအားရအောင်ပြောရန်အားပေးပါဤသို့အားပေးခြင်းသည်မိသည့်အကြောင်းအကျောင်းများမဟုတ်ဘဲသူပြောခြင်းသည့်စကားဝါအောင်ပြောစေခြင်းသောစေတနာရိုးရိုးကြောင့်ပင်ဖြစ်ပါစေအလုံးလိုရနာဤနည်းသည်အကျိုးရှိမရှိကိုကြည့်ကြအောင်စို့အောက်ပါထုတ်ပတ်တီသည်မလွဲမကင်းသောအကြောင်းတစ်ခုကြောင့်အထက်ပါနည်းကိုမသုံးဘဲမနေနိုင်သဖြင့်အသုံးပြုလိုက်ရသောလူတစ်ယောက်၏အထုတ်ပတ်တီပင်ဖြစ်လေသည်နှစ်ပေါင်းနှင်းငယ်ခန့်ကအမေရိကန်ပြည်အကြီးဆုံးသောမော်တော်ကားကုမ္ပဏီတစ်ခုသည်မော်တော်ကားများ၌အသုံးပြုရန်အတွက်အဝတ်အစများရောင်းသောကုမ္ပဏီများနှင့်စကားကမ်းလှမ်းလျက်ရှိလေသည်အထက်ရောက်သောကုမ္ပဏီကြီး၃ခုမှနမူနာစာများကိုအဆိုပါမော်တော်ကားကုမ္ပဏီတို့ပို့လိုက်ရာဆိုင်ရာအရာရှိများကစမ်းသပ်ကြည့်ရှုပြီးလျှင်ချင်းဆိုသောနေ့တစ်နေ့တွင်မော်တော်ကားကုမ္ပဏီမှကန်ထရိုက်ကိုရရန်အတွက်မိမိတို့၏ကိုယ်စားလှယ်အသီးသီးကိုစေလွှတ်၍မိမိတို့၏ကုန်အတွက်နောက်ဆုံးလျှောက်လျက်အကြောင်းကြားလိုက်လေသည်ဂျီဗီယာဆိုသူအထယ်ကိုယ်စားလှယ်တဦးသည်မော်တော်ကားကုမ္ပဏီရှိရာမြို့သို့မရောက်မီလမ်းမှာကလေးကလေချောင်းယောဂအပြင်ထံဆွဲကပ်လျက်ရှိသူကိုယ်တိုင်ပြန်ပြောသည့်အကြောင်းကိုအောက်တွင်ဖတ်ပါလေကျွန်တော်ပြောရင်အလှည့်သို့ရောက်တော့ခါကျွန်ုပ်၌အတန်မရှိတော့ကြေစကားတို့တို့ပြောရင်ပင်မစွမ်းနိုင်ပါကျွန်ုပ်သည်အခန်းထဲသို့ဝင်သွားသောအခါအထယ်ဘက်ဆိုင်ရာလူကြီးအဝိဝဲသောတာဝန်ခံအရာရှိအယောင်ဘက်ဆိုင်ရာဒါရိုက်တာလူကြီးကုမ္ပဏီဥက္ကဋ္ဌတို့နှင့်ရင်ဆိုင်တွေ့လျက်ရှိလေသည်ကျွန်တော်လည်းတက်နိုင်သည့်ဖြစ်ညစ်ပြီးစကားပြောရင်ကြိုးစားပါတော့လဲကြွက်တန်လိုအတန်ထွက်ရုံမှတပါမတက်နိုင်တော့ကြေသူတို့သည်ဇပွဲကုန်တစ်ခုတွင်ဝိုင်း၍ထိုင်နေကြသည်ဖြစ်ရာကျွန်ုပ်သည်အောက်ပါစကားတို့ကိုဆက်ကူတည့်ရပေါ်ရင်ချရရေဤလူကြီးမင်းများခင်ဗျာကျွန်တော်မှာအတန်ဝင်နေရာကြောင့်ကျွန်တော်ဒီစကားမပြောနိုင်ပါထို့အခါကြိုင်တာဖြစ်ပါရင်မောင်ရင်စာကျုပ်ကပဲပြောရတော့တာပေါ့ဟုဥက္ကဋ္ဌကြီးကကျွန်တော်အပြောဤထို့နောက်ဥက္ကဋ္ဌသည်ကျွန်တော်၏နမူနာစာများကိုတစ်ခုပြီးတစ်ခုထုတ်၍ပြပြီးလျင်သူတို့ကောင်းကျောင်းကိုချီးကျူဤကျွန်တော်၏အဝတ်အစများနဲ့ဆက်လင်း၍အပြန်အလှန်ဆွေးနွေးကြရာဥက္ကဋ္ဌကြီးမှာကျွန်တော်၏ကိုစားပြောရသည်ဖြစ်သောကြောင့်ကောင်းကျောင်းကိုသာခုခံ၍ပြော၏ကျွန်ုပ်မှမူကားပြောင်းယုံကောင်းညင်ယုံနဲ့လက်ဟန်ချီဟန်ပြတ်ယုံမှတပါဆွေးနွေးပွဲတွင်မိသူအမြဝင်၍မနှွဲနိုင်ခဲ့ကြ။ဤထူးခြားသောဆွေးနွေးပွဲပြီးသောအခါအဝတ်ကိုက်၅သိန်းကျော်ရှိသောကန်ထရိုက်ကိုကျွန်တော်ပင်ရရှိခဲ့၏။ကန်ထရိုက်တန်ဖိုးမှာစုစုပေါင်းဒေါ်လာပေါင်း136သိန်းဖိုးများရှိလေသည်။ကျွန်တော်၏တသက်တာတွင်ဤမြကြီးမားသောကန်ထရိုက်ကိုမရခဲ့ဘူးကြ။အကယ်၍သာကျွန်တော်အသက်မဝင်ခဲ့ပါလျှင်ဘယ်နည်းနဲ့မှဤကန်ထရိုက်ကိုကျွန်ုပ်မရနိုင်ဟုကျွန်ုပ်ဒီကောင်းစွာသိရှိအဘဲကြောင့်ဆိုတော့ကျွန်ုပ်ထင်ရတာကတစ်မျိုးဟိုရောက်တော့အခါတွေ့ရတာကတစ်မျိုးဖြစ်နေတော့ကြောင့်ပဲဒီထို့ကြောင့်တစ်ခါတရံတစ်ဖက်သားကိုအပြောခိုင်းခြင်းဖြင့်မိမြအကျိုးရှိသူကိုကျွန်ုပ်ဒီမမျှော်လင့်မဲနဲ့တွေ့ရှိရလေသည်ဖီလာဒဲဗီယာလျှက်စစ်ကုမ္ပဏီဂျိုးဆက်အက်စကွတ်ဆိုသူလဲဤနည်းကိုတွေ့ခဲ့ဘူးလေသည်မစ္စတာကွတ်သည်ဒက်ရှ်လူမျိုးလယ်သမားများနေထိုင်နေသောခရိုင်ရှိဆိုင်ခွဲများကိုလှည့်လည်စစ်ဆေးရန်အတွက်ရောက်ရှိလာလေသည်အလွန်သားနာသောလေသမားတို့၏အိမ်တလုံးကိုဖျက်လျှောက်လာပြီးနောက်ဒီအရက်ကလူတွေကဘာဖြစ်လို့လျှက်စစ်တက်ကိုအသုံးမပြုကြတယ်လဲဟုထိုခရိုင်တာဝန်ခံကိုယ်စားလှယ်ကိုမစ္စတာကွတ်ကမေးမြန်း၏ဟာဒီငယ်ငယ်တွေကကက်ဆီနဲ့ကော်တရာတွေပဲသူတို့ကိုဘာမှရောင်းလို့မရဘူးပြီးတော့လဲကျွန်တော်တို့ကုမ္ပဏီကိုသူတို့စိတ်နာနေကြတယ်ကျွန်တော်လဲစမ်းကြည့်ဖူးပါပြီနေရာမကျတာနဲ့လက်လျှော့ထားလိုက်ရတယ်ဟုခရိုင်ကိုယ်စားလှယ်ကရှုံ့မဲ့ပြန်ပြော၏ထိုသူပြောသည်များစကားလဲမှန်ပေလိမ့်မည်
တို့ရရင်စမ်းချီခြင်းသေးသောကြောင့်မစ္စတာကွတ်သည်ထိုလေသမားဤအိမ်တကားကိုခောက်၏တကားပွင့်လာပြီလျှင်မစ္စဒရဂင်ဘရော့ဆိုသူအိမ်ရှင်မသည်တကားပေါက်မှထွက်ကြည့်လေသည်ကျွန်တို့၏ခရိုင်ကိုယ်စားလှယ်ကိုမြည်သည်နှင့်တပြိုင်နက်အိမ်ရှင်မသည်တကားကိုအတင်းဆောင်ပိတ်လိုက်၏ကျွန်တော်တကားကိုနောက်တစ်ချိန်ထည့်၍ခောက်ရာထိုအိမ်ရှင်မသည်တကားကိုဖွင့်ပြီးလျှင်ကျွန်တို့နှင့်တကားကုမ္ပဏီကိုပါရန်တွေ့တော်သည်မစ္စဒရဂင်ဘရော့ဒီလိုအနောက်ရှက်ပေးရလို့ကျွန်တော်ဝမ်းနေပါတယ်ခုလာတာကတော့လက်စစ်ရောင်းဖို့မဟုတ်ပါဘူးခမည်းစီကကြက်ဥတွေကိုဝယ်ခြင်းလို့ပါဟုကျွန်ုပ်ကပြန်ပြော၏ထိုအခါမှတကားကိုခက်ကြက်ကြက်ဖွင့်ပြီးလျှင်အိမ်ရှင်မသည်ကျွန်ုပ်တို့အားမယုံသင်္ကာရှိသောမျက်နှာသားနှင့်အကဲခက်လျက်ရှိခမည်းတော်ရဲ့အင်မတန်လှတဲ့ဒေါမီနစ်ကျန်မျိုးကိုမြင်ရတာနဲ့ကျုပ်တရာစင်လောက်ဝယ်ခြင်းတဲ့စိတ်တွေပေါ်လာပါတယ်တကားသည်အနှဲငယ်ပေါ်၍ကျေစပြူလာလိမ့်ပြီကျွန်မရဲ့ကျက်တွေကဒေါမီနစ်မျိုးလို့ရှင်မနဲ့လို့သိပါတယ်ကျွန်တော်ကိုယ်တိုင်ကြက်မွေးဖူးတာပဲအမှန်ပြောရရင်ဒီကျက်တွေထက်လှတဲ့ဒေါမီနစ်မျိုးကိုကျွန်တော်တကားအမှမတွေ့ဘူးသေးဘူးဒါဖြင့်ရှင်ကျက်ဥတွေကိုရှင်ဘာဖြစ်လို့မတုံးတယ်ဟာကျွန်တော်လိန်ဟွန်းကျက်တွေကအဖြူဥတွေကိုသာဥတယ်မစ္စဒရေဗင်ရော့လည်းအချက်ပြုတ်ဘက်မှာနားလေသားပဲကိမ့်မုံလုတ်တဲ့နေရာမှာအဖြူဥတွေနဲ့အညိုဥတွေကဘယ်မှာရှင်လို့ရမလဲနောက်ပြီးတော့ကျွန်တော်မိမကလည်းကိမ့်မုံလုတ်တဲ့နေရာမှာအတော်ကုန်ယူပါတယ်ထိုချိန်တွင်အင်ရှင်မသည်စိတ်အတော်ချလောက်ပြီးဖြစ်၍တကားဖွင့်ပြီးလင်ကျွန်ုပ်တို့ရှိရသူရှင်ရှင်ပြပြနဲ့ထွက်လာ၏ထိုအတော်တွင်ဟိုဒီဒီကြည့်လိုက်ရကျက်ချန်နဲ့တကွအလွန်တည့်ရပုံပေါ်သောနွားချံတစ်ခုကိုလည်းတွဲထားသည်ကိုတွေ့ရ၏မစ္စဒရဂင်ဘရော့အမှန်ပြောရရင်ခမည်းယောက်ျားလုံနေတဲ့နွားချံထက်ခမည်းရဲ့ကြက်တွေကပိုပြီးပတ်ဆံရလိမ့်မယ်လို့ကျွန်တော်လောင်းရတယ်ဗျာအိမ်ရှင်မသည်အကြိုက်ကိုတွေ့လိမ့်ပြီအမှန်စင်စစ်ကြက်တွေကနွားထက်ပတ်ဆံပိုရရည်ထိုအကြောင်းကိုဂုံပေါ်ခြင်းဒီမှာကြာလာလိမ့်ပြီသူယောက်ျားလူဘင်းကြီးကမူကားထိုအကြောင်းကိုဘယ်ကားမှဝန်မခံချေအိမ်ရှင်မသည်သူ့ကြက်ချံကိုသူ့နှင့်လိုက်ကြည့်ရင်ကျွန်ုပ်တို့ကိုခေါ်သွား၏သူ့လက်ရခြေရကလေးများကိုမြင်တော့ခါကျွန်ုပ်သည်စိတ်ပါလက်ပါချီးကျူးတော်သည်ကြံများကိုကျွေးရင်မြည်သည့်အစာတော်သည်မြည်သည့်အပူအေးသည်ကြံများနှင့်တော်သည်အစာရှိသောအကြောင်းများကိုကျွန်ုပ်ကပြော၏သူထံမှလည်းအချို့အချက်လက်များ၌အကြံဉာဏ်တောင်းယူ၏များမကြမီတဦးသည့်အရာတဦးကပြောရင်ကျွန်ုပ်တို့သည်စကားလက်ဆုံးကြံ့နေလိမ့်မည်များမကြမီသူကပင်စတင်၍သူ၏အိမ်နီးနားရှင်များကသူတို့၏ကြက်ချင်များထဲတွင်လျှက်စစ်တံမီများထွန်းပေးသောကြောင့်ကျုပ်ဘိုးရေးဥသည်ဟုပြောဆိုတန်ကြရပုံတို့ကိုကျွန်ုပ်အားပြောပြ၏ထို့နောက်ဤကဲ့သို့လျှက်စစ်ဓမ္မီများထွန်းခြင်းဖြင့်သူတို့ပြောတိုင်းဟုတ်မဟုတ်ကိုကျွန်ုပ်သိသည်မျှပြောကြရန်ကျွန်ုပ်ထံမှအကြံဉာဏ်တောင်းလေသည်တနင်္ဂနွေနှစ်ပတ်မြကြာသောအခါလျှက်စစ်ဓမ္မီရောက်များအောက်တွင်မစ္စဒရက်ဒင်ဘရော့၏ကျက်မတို့သည်မြူးလျက်ရှိကြ၏ကျွန်ုပ်မှကုံရောင်းရ၍မစ္စဒရက်ဒင်ဘရော့မှလည်းကျက်ဥများပို၍ရလေသည်နှစ်ဦးနှစ်ဖက်စလုံးကျင်းနေ၍နှစ်ဦးနှစ်ဖက်စလုံးအကျိုးရှိကြ၏အကယ်၍သာကျွန်ုပ်သည်မစ္စဒရက်ဒင်ဘရော့ကိုရှေးဦးစွာစကားဝအောင်မပြောစေလျင်ထိုအင်ရှင်မဘယ်နည်းနည်းမျှစနုပ်ဤလျက်စစ်တံများကိုရောင်းရမည်မဟုတ်ပေထိုကဲ့သို့သောလူမျိုးကိုဘယ်အခါမျှရောင်းရမည်ဟာသူတို့ဝဲချင်းလောင်လုံးမှဝဲမည်ဖြစ်၏များမကြမီကနယူးယောက်ဟာရယ်ထရီဗျူးသတင်းစာများ၏ငွေရေးကြေးကော်လံတွင်အလုပ်ရေဝသောလူတစ်ယောက်ကိုအလိုရှိကြောင်းကြော်ညာကြီးတစ်ဆောင်ပါလာ၏ချားဒီဂျူဗယ်လစ်ဆိုသူသည်ထိုကြော်ညာအရာလျှောက်လာတစ်ဆောင်ကိုပို့၏ရန်နေငယ်ကြသောအခါအရွေးခံရန်အတွက်လူကိုယ်တိုင်လာရောက်ရန်အကြောင်းကြားစာတစ်စုံကိုရရှိလေသည်အရွေးခံရန်အတွက်မတော်ရောက်မီသူတော်တွေ့ရမည်တတိယအကြောင်းကိုထက်နိုင်သည်မသိရှိရအောင်စုံစမ်း၏ထိုတတိယကြီးနှင့်တွေ့ဆုံသောအခါမစ္စတာဂျူဗယ်လစ်ကဆာ၍ဦးမင်းတို့လိုလောရီကာရင်နှင့်ပြည့်စုံတဲ့ကုမ္ပဏီမျိုးနဲ့ဆက်သွယ်ရမယ်ဆိုရင်ကျွန်တော်တို့မှာအင်မတန်ကုန်ရှိမှာပါပဲဦးရဲ့ကုမ္ပဏီကိုစကားစ28နှစ်လောက်တုန်းကဆိုရင်ဥရောပစာရေးကန်းတစ်ခုနဲ့လက်ရည်တို့စာရေးတယောက်ကနေပြီးစရရတယ်လို့ကျွန်တော်ကြားပူပါတယ်။ဟုတ်ပါရဲ့လားခမ။အလုတ်အကင်အပေါက်လန်းတက်နေသောလူတိုင်းလိုလိုပင်အလုတ်လုဆကမြည်ခဲ့သောလုံမှန်ခဲ့ရသည်ကိုပြန်ပြောရှင်သောဆန္ဒရှိကြပေသည်။ထိုတရေကြီးသည်ဒေါ်လာငွေ450တဲ့နဲ့မြည်ခဲ့သောလုံမှန်ခဲ့ရပုံကိုအချိန်အတော်ကြာစွာရှောက်ရီပြော၏။စိတ်ပြက်ခြင်းတပတ်သားတို့၏လောင်ပြောင်ခဲ့ရခြင်းတို့ကိုမြည်ခဲ့သောခုခံဖြိုဖျက်ခဲ့ရပုံတနင်္ဂနွေနေ့များနဲ့တကွအခြားအလုပ်ပိတ်ရများတွင်လည်းတနေ့လင်း12နာရီမှ16နာရီအထိအလုပ်လုပ်ခဲ့ရပုံနေရောင်မျိုးရှိတထေးကြီးများကိုယ်တိုင်သူ့ထံသို့လာရောက်ပြီးလျှင်အကြံဉာဏ်တောင်းရသည့်အခြေသို့ရောက်မိခဲ့သို့စ조사ခဲ့ရပုံတို့ကိုပါပြောပြလေသည်သူအောင်မြင်ခဲ့သည်ကိုသူသည်ကောင်းစွာဂုဏ်ယူလျက်ရှိ
Sensei ma le gong yu tai pe yi. To jang, tu gong yu tai do ao mien mu go, tu di jia jia na na gong yu yi biao ne yi. Na zon nai ta te ji di, Mr. Juve le go me ko an nenge, me san bi lin. Tu yi letao di a go ko yi. To lo jen ye lu a di lu ve lu ngā ten e hu, biao le di. Mr. Juve le di, ta te ji ye jang go, jo ten song zan ta yi. Ta te ji, sen wen zan ni do ya mian ne, ta te ji ge sa mian re, tu go ran ayong su zai li a si jang go biao yi. Tapatago Zagawa on Biokin Baby Lin, Tuborin the Boja Long Loi. A man Biolin, Geno do eating a Jim Yabilin, Tabatu a young Bioso Nedigo, Nato Yajinta, Duro Jango Duro Biolu Javidi. La Rochevugo Sodu, Piende Pina Shijiga Muga. Tendi, Jandu Bomia Zijinlin, Ten eating a Jim Yata down Loba. Toyare, Mesue Bomia Zijinlin, Tenta Ten eating a Jim Yaga, Tabaze Huye, Bioso Puledi. Tizigadi, a bejang mayadle. A jang muga. Chino do eating a jimadi. Chino do ta doca. Togedo da jindi. Turugo drew a ten jizedi. Doyare, chino do di. Turuta da doca. Togedo da jindi. Turugo drew a ten dezedi pitojang. Turo is a derin. Chino a bonnet. Manalo dosi demiane. Tawenjang dosi demia. Pobazilidi. Germany lumumumarin zagabon kushididi. Tozagabongo. Miamalo bianli. Alba dimpi. Chenodo a pure shinzon pure jimuma. Chenodo manalo nido. Ta udi yoi doka yoya bumiago. Mia doka in piledi. Man labi. A chu dotting a chino di. Tay all me in the chat. Then doka yo digo. Po ye aya jaredi. Toja, chenodo y a son tati. No ye gay miago. A do chona in the man chojazo. Chenodo di teka shi on ne jabazo. Ido bilo chindi kaya do yoi. Aven goso di. Tony mango in loke bui. Takaronga, Mr. Gogu, Sean Boring, Shane de Uga. Mr. Go, Kamiaha, American Buren, Name a Joe Jazondo, Saisia Gitu Upiti Hu, Seno Jadi Avare, Hoba Yelahu Melody. To Amigo, Kudo Gan Tomalu, Genoa, Tora Tabu be Name Ginivare, who, Mr. Goga Bian Pilidi. Senorodi, Gogu Go, Pojin Dosego, Nain Tadin Lady. A Bejazodo, ကျွန်တော်တို့ဒီတိတ်ကြီးကျဲတော်သူများမဟုတ်ကြပါဘူးကျွန်တော်တို့ဒီတနေ့ကြလင်တေးကြလင်မီတေးဒီနေ့မှအနှစ်တရာမတိုင်မီကျွန်တော်တို့ကိုမေ့ပြီးတော့မီတတ်တန်းဒီအလွန်တိုးသဖြင့်ကျွန်တော်တို့ဤသေးတဲ့တော့အောင်မြင်ခြင်းကလေးတို့ကိုတပတ်သားနားကြီးလောင်ဂုံဖော်နေခြင်းကြောင့်အချိန်မကုန်စေခြင်းကျွန်တော်တို့ကပြောမိအစားတပတ်သားကကျွန်တော်တို့ကိုပြောရန်ကိုသာအားပေးကြပါစို့တတိယစကြာတွေးကြည့်ပါတဲ့မှာကြွားစရာများ
တွင်အယိုဒင်းစေးရည်နဲ့တူသောအရည်တစ်မျိုးရှိလေသည်စေးဆံဒီဇိုင်းတွင်တပဲလောက်ပေးလျင်ထိုအရည်မျိုးကိုရနိုင်၏ထိုအရည်ကိုထိုအကြောထဲမှထုတ်ပစ်လိုက်လျင်အထုတ်ပစ်ခံရသောသူသည်လူကောင်းပကတိမှလူယူအဖြစ်သို့ရောက်သွားမည်ဖြစ်ဆန်စစ်မှုကလူတစ်ယောက်ကိုလူယူတစ်ယောက်မဖြစ်အောင်ထိုအရည်ကပင်တားဆီးထားသည်ဖြစ်ရာထိုတပဲတံကလေးအတွက်ကျွန်ုပ်တို့သည်အကြီးအကျယ်ကြောက်ဝါနေရန်မလိုပေထို့ကြောင့်တပတ်သားကိုကျွန်ုပ်တို့ဘက်သို့ပေါအောင်ဆွဲလိုလျင်ဥပရိသအမှတ်6သည်တပတ်သားကိုသူပြောချင်တာဝါအောင်ပြောပါစေ။